em tông luôn cao chưa luôn trời lý thay rồi thì mà phụ đồ chuyện gì vậy nhỉ cao ý bà thay rồi thì được vậy nhỉ mạch được mạch xong trời chi đất ဒီအရောက်ချင်းဒီဘက်မှာဝင်ရိုက်ကြမယ်ပေါ့နော်ဒါပေမဲ့မင်းနဲ့ထက်နေရလေအရင်အရင်ကန်ဆက်တယ်လို့ပြောမယ်သူတို့လေးရိုက်ဖြစ်တယ်ဆိုတော့လေးရိုက်ဖြစ်သွားပါတယ်ဒီနေ့ရိုက်ဖြစ်သွားတယ်ပေါ့နော်ဆက်ပါတော့ ဒီနေ့ရှူတင်လေးကတော့M3လုံးကားရှိုးရောရဲ့ကြော်ညာရဲ့ကွေးဖြစ်ပါတယ်ကျွန်တော်ဒီရိုးမားကနေပြီးတော့ဒီရဲ့ကွေးအတွက်အကောင်လုံးစာဝင်ယူထားတာဖြစ်ပါတယ်ခင်ဗျာ Ready 1 2 3 ကျွန်ညာပေးရဲ့ brand ကြီးရဲ့ဒီ image နဲ့ light ပြီးတော့ပေါ့နော်ဒီလိုဝိုင်းမှာစနေလေးရရှေ့ကိုစိတ်တော့ပြရရှေ့ပေါ့နော်အဲ့တော့ဒီလိုမကြားထွက်သွားရင်လည်းတိုင်းတောင်းမှန်ပါတယ် ဒီကရောဟိုစင်လေးနဲ့ကိုယ်မျက်နှာနဲ့ရင်းနေရတာကြတော့ဒီကလေးရေကြီးစီစဉ်တာပေါ့နော်တိုင်းနေစီစဉ်ပြီးတော့သူတို့လည်းပုံပြီးတော့ကိုယ်လည်းရိုက်ဖြစ်သွားတော့ပေါ့နော်အဲ့ဒါရိုက်ဖြစ်တော့ကားတွေကတော့ဟိုရောင်းဆက်လာမှရှိတဲ့ကားတွေပေါ့နော်အခုနောက်ပိုင်း model လေးတွေဒီအကြောင်းအတွက်ကားမျိုးလေးတွေနောက်ပြန်နည်းနည်းဆက်တဲ့ကားတွေထည့်ထည့်ထည့်